ားလုံးမိင်္ဂလာပါဖက်ဒရယ်ဂျာနယ်မြန်မာရဲ့ဖက်ဒရယ်ရဲအကန္တစီစဉ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီဘက်မှာတော့ဖက်ဒရယ်ဂျာနယ်မြန်မာနဲ့ဒိုင်းရင်းသားလူမျိုးများရဲရာစန္ဒာ ENAC တို့ကပူပေါင်းပြီးဖက်ဒရယ်ရဲရာအသိပညာများကိုလေ့လာသိရှိခွင့်ရရှိစေဖို့ရည်ရွယ်ပြီးဖက်ဒရယ်ပညာရေးဆိုင်ရာများကိုကန္တအတီတီလိုက်တင်ဆက်ပေးသွားမှာဖြစ်ပါတယ်အနာဂတ်မြန်မာနိုင်ငံဖက်ဒရယ်ဒီမိုကရေစီပြည်ထောင်စုကြီးဒီဆောက်နိုင်ရေးမှာအထောက်အပံ့ဖြစ်စေဖို့ရည်မြော်ကယခုအစီအစဉ်ကိုဘူးပေါင်းတင်ဆက်ခြင်းဖြစ်ပါတယ်အခုအစီအစဉ်ကနေတင်ဆက်သွားမယ့်အကြောင်းအရာကဏ္ဍများကတော့ဒီဖက်ဒရယ်လက်စင်အခြေခံယူဆများနေဖက်ဒရယ်လက်စင်ယူနစ်များတုံး coming together နဲ့ holding together ဖက်ဒရယ်လက်စင်လေဖက်ဒရယ်လက်စင်ဆိုင်ရာအနာခွဲဝေကျင့်သုံးခြင်းများငါဖက်ဒရယ်လက်စင်ဥပဒေပြုလွတ်တော်6အချိုးမညီအချိုးညီဖက်ဒရယ်လက်စင်ခုနှစ်တွဲဖက်ဒရယ်လက်စင်10ကွန်ဖက်ဒရေးရှင်းကိုဘီနေဖွဲ့စည်းပုံဖက်ဒရယ်လက်စင်10လူနည်းစုအခွင့်အရေးဖက်ဒရယ်လက်စင်17နိုင်ငံခြားရေးဖက်ဒရယ်လက်စင်12တဘာဝတရားစာတဆိုင်ရာဖက်ဒရယ်လက်စင်13မြေယာဆိုင်ရာဖက်ဒရယ်လက်စင်14လုံချုံရေးဆိုင်ရာဖက်ဒရယ်လက်စင်15ဘန္တာရေးဖက်ဒရယ်လက်စင်နဲ့16ဒေတန္တရအစိုးရဖက်ဒရယ်လက်စင်တို့ကိုတင်ဆက်ပေးသွားမှာဖြစ်လို့အပတ်စဉ်တောက်ကြနေညနေမြန်မာစံတော်ချိန်2နာရီမှာဖက်ဒရယ်ချာနယ်မြန်မာရဲ့တည်င်းကိုရစ်ဆမစ်နာနဲ့မိတ်ဖက်မီဒီယာများအဖွဲ့အစည်းများရဲ့တည်င်းကိုရစ်ဆမစ်နာတို့ကနေတပြိုင်နက်တင်ဆက်ပေးသွားမှာဖြစ်လို့စောက်မြော်ကြည့်ရှုနားဆင်နိုင်မှာဖြစ်ပါတယ်ကျမဆက်ပြီးတော့ဒီတင်ပြဆွေးနွေးမယ့်အကြောင်းအရာပိုင်းသုံးဖြစ်တဲ့မြန်မာနိုင်ငံဤပြည်နယ်ဖွဲ့စည်းပုံအခြေခံဥပဒေဆိုင်ရာလှုပ်ရှားဆောင်ရွက်မှုများနဲ့ပတ်သက်တဲ့သမိုင်းအကျဉ်းကိုဆွေးနွေးဖို့ပြတော့ဆွေးနွေးတင်ပြလာမှာဖြစ်ပါတယ်အာကျမတို့အာမြန်မာနိုင်ငံကိုအာနဲ့ပတ်သက်တဲ့ဒီဖွဲ့စည်းပုံအခြေခံဥပဒေတွေကိုကြည့်မယ်ဆိုလို့ရှိရင်အာကျမတို့နိုင်ငံမှာရေးဆွဲပြဋ္ဌာန်းကျင့်သုံးခဲ့တဲ့ဖွဲ့စည်းပုံပြည်ထောင်စုဖွဲ့စည်းပုံအခြေခံဥပဒေတွေရှိတယ်ပေါ့နော်အာသူတို့ဖြစ်အဲ့ဒီဖွဲ့စည်းပုံအခြေခံဥပဒေထဲမှာ1954ခု1940ခုဖွဲ့စည်းပုံအခြေခံဥပဒေ1954ခုနေ့မှာတည်ပြုခဲ့တဲ့ဖွဲ့စည်းပုံအခြေခံဥပဒေအခုနောက်ဆုံးရှိခဲ့တဲ့ဒီ2008ဖွဲ့စည်းပုံအခြေခံဥပဒေပေါ့ဒီဖွဲ့စည်းပုံအခြေခံဥပဒေတွေကိုကျမတို့ကြည့်မယ်ဆိုရင်တော့အထူးသဖြင့်1954ခုနေ့ဖွဲ့စည်းပုံအခြေခံဥပဒေနဲ့2008ဖွဲ့စည်းပုံအခြေခံဥပဒေတွေကအာသူတို့ရဲ့ရေးဆွဲလုပ်ငန်းစဉ်အာဒီဖွဲ့စည်းပုံအခြေခံဥပဒေတွေကိုကြည့်မယ်ဆိုရင်ပေါ့နော်1954ခုနှစ်ဖွဲ့စည်းပုံအခြေခံဥပဒေနဲ့2008ဖွဲ့စည်းပုံအခြေခံဥပဒေတွေကိုကြည့်မယ်ဆိုရင်အဲဖွဲ့စည်းပုံအခြေခံဥပဒေရေးဆွဲရေးလုပ်ငန်းစဉ်ရ၎င်းအာအဲ့ဒီဖွဲ့စည်းပုံအခြေခံဥပဒေတွေမှာပါတဲ့အကြောင်းအရာတွေအရ၎င်းเนาะလိုအပ်ချက်တွေများစွာရှိတယ်ပေါ့နော်လိုအပ်ချက်များစွာရှိတယ်ဆိုတာလုပ်ငန်းစဉ်ရဒီလူထုတွေချက်ချက်ပြင်းပြင်းပါဝင်မှုနော်ပါဝင်တဲ့ပါဝင်ထိုက်တဲ့ပုံကူတွေအစုဖွဲ့တွေအရာစုတွေအလုံးပါဝင်မှုအာပါဝင်မှုပါဝင်တဲ့အခါကျရင်လေဒီဟန်ပြအာပါဝင်တာမျိုးထက်ဒီအတိတ်ပဲရှိရှိနဲ့ကြည်ကြဲပြင်းပြင်းပါဝင်နိုင်မှုအားဖြစ်၎င်းပေါ့နော်အာနောက်တစ်ခုကတော့ဒီဖွဲ့စည်းပုံချီခင်ဥပဒေမှာရေးဆွဲပြဋ္ဌာန်းထားတဲ့အကြောင်းအရာပေါ့နော်အကြောင်းအရာအရကြည့်မယ်ဆိုရင်လေလိုအပ်ချက်တွေရှိတယ်ပေါ့ဒီထဲမှာပါတဲ့အကြောင်းအရာတွေကလူထုတွေအလုံးရဲ့သဘောထားစံတာလူလူအများစုရဲ့သဘောထားစံတာကိုထင်ဟမှုပိုင်းမှာလည်းပဲအဲမိကုံထုတ်ကြရတယ်ရှိတယ်ပေါ့ဖြစ်စောရေးဆွဲလုပ်ငန်းစဉ်ထဲမှာမှရေးဆွဲလုပ်ငန်းစဉ်ထဲမှာကလူလူတွေကလည်းကြည်ကြည်ပြင်းပြင်းမပါဝင်နိုင်ဘူးတိတ်ပဲရှိရှိပါဝင်နိုင်တဲ့အဲအခြေအနေတွေမရှိတဲ့အတွက်ကြောင့်မို့လို့ထွက်လာတဲ့ဖွဲ့စည်းပုံအခြေခံဥပဒေမှာပါတဲ့အကြောင်းအရာတွေအားလည်းပဲလူလူရဲ့သဘောထားစံတာတွေနဲ့တခြားတယ်မကြဘူးလိုအပ်ချက်တွေအများကြီးရှိတာကိုကျမတို့လွမ်းချုပ်ပြီးတော့တုံ့တက်လို့ရပါတယ်အဲဒါကြောင့်မလို့ဒီဖွဲ့စည်းပုံအခြေခံဥပဒေတွေကเนาะဒီနိုင်ငံမှာရှိတဲ့အဲစုဖွဲ့အားလုံးအင်အားစုအားလုံးတွေရဲ့သဘောထားစံဓာတွေလူလားချက်တွေနဲ့ထင်ရှားမှုရှိအောင်ဆိုပြီးတော့မှအဲဒါဖွဲ့စည်းပုံအခြေခံဥပဒေတွေကိုအာရေးအသိရေးဆွဲတာတို့မဟုတ်လေအဲပြင်ဆင်တာမျိုးတွေလုပ်ဖို့လိုတယ်ဆိုပြီးတော့မှဒီတော်လှန်ရေး
အေးအင်အားစုတော်လည်ရေးအားစုတော်လည်ရေးနဲ့အတိုက်ခံရင်အားစုတွေကနေပြီးတော့မှဒီဖွဲ့စည်းပုံအခြေခံဥပဒေရှိခဲ့တဲ့ပြဋ္ဌာန်းခဲ့တဲ့ဖွဲ့စည်းပုံအခြေခံဥပဒေတွေကိုအသစ်ပြန်လဲရေးဆွဲဖို့မို့ရင်လဲပြင်ဆင်ဖို့ဆိုပြီးတော့မှတောင်းဆိုလာတယ်တစိုင်းမမတောင်းဆိုလာခဲ့တာမျိုးတွေရှိတယ်ပေါ့နော်တောင်းဆိုတဲ့အခါမှာဒီလွတ်တော်အတွင်းလွတ်တော်တွင်းဒီပေါ့နော်ရှိခဲ့တဲ့ဒီ2008ဖွဲ့စည်းပုံအခြေခံဥပဒေနောက်မှာဆိုလို့ရှိရင်လဲပဲဒီမူပေါင်းအောင်ကနေဖွဲ့လိုက်တဲ့ဖွဲ့စည်းလိုက်တဲ့လွတ်တော်ပြည်တော်စုလွတ်တော်ရှိတယ်ပေါ့နော်ဒီမျိုးသားလွတ်တော်ပြည်သူလွတ်တော်ရှိတယ်ဒီလွတ်တော်တွေကနေတဆင့်ဒီဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ဖို့ဆိုပြင်ဆင်သင့်တယ်ဆိုပြီးတော့မှကြိုးပမ်းခဲ့တဲ့တိုက်တွန်းဆောင်ရွက်ခဲ့တဲ့မျိုးတွေလည်းဒီလွတ်တော်တွင်းကနေတဆင့်သွားတာမျိုးရှိတယ်လို့မျိုးလွတ်တော်ပြင်ပဖြစ်တဲ့ဒီငြိမ်းချမ်းရေးညီလာခံငြိမ်းချမ်းရေးဆွေးနွေးပွဲနိုင်ငံရေးငြိမ်းချမ်းရေးဆွေးနွေးပွဲလမ်းကြောင်းတွေကနေတဆင့်လည်းပဲဒီဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ဖို့မို့ရင်လည်းဖွဲ့စည်းပုံအခြေခံဥပဒေမှာထည့်ရမယ့်အကြောင်းအရာတွေဘလို့အကြောင်းအရာတွေထက်သွင်းပြင်ဆင်တင့်လဲဆိုတဲ့ဟာမျိုးတွေကိုကျမတို့ဒီကျမတို့ရဲ့ဒီတော်လန်ရေးနဲ့တိုက်ခိုက်ရအစုတွေကနေပြီးတော့မှတဆိုင်မမတောင်းဆိုလာတာပေါ့နော်ဒါဒီဖွဲ့စည်းပုံအခြေခံဥပဒေရဲ့ဒီနိုင်ငံတော်ရဲ့ဖွဲ့စည်းပုံအခြေခံဥပဒေပေါ့နေရာပြည်တော်စုအစဉ်ဖွဲ့စည်းပုံအခြေခံဥပဒေနဲ့ပတ်သက်ပြီးတော့ဒါလှုပ်ဆောင်လာတာမျိုးတွေရှိပါတယ်ပေါ့အဲ့လိုမျိုးလှုပ်နေတဲ့အချိန်တောတွင်းမှာပဲပြည်တော်စုအစဉ်ဖွဲ့စည်းပုံအခြေခံဥပဒေပေါ့နော်ပြည်တော်စုဖွဲ့စည်းပုံအခြေခံဥပဒေနဲ့ပတ်သက်ပြီးတော့လှုပ်တဲ့အခါမှာတော်လှန်ရေးနဲ့တိုက်ခိုက်ရအစုတွေကနေပြီးတော့မှပြည်တော်စုဖွဲ့စည်းပုံအခြေခံဥပဒေပြည်နယ်ဖွဲ့စည်းပုံအခြေခံဥပဒေနော်ပြည်တော်စုဖွဲ့စည်းပုံအခြေခံဥပဒေနဲ့ပတ်သက်ပြီးတော့လှုပ်ရှားဆောင်ရွက်မှုတွေရှိတယ်လို့မျိုးပြည်နယ်ဖွဲ့စည်းပုံအခြေခံဥပဒေထွက်ပေါ်လာဖို့အတွက်လည်းလှုပ်ဆောင်ခဲ့တာမျိုးတွေရှိခဲ့ပါတယ်ရှိနေတယ်ပေါ့နော်ဆိုတော့ဥပမာအနေနဲ့ကျမတို့ကြည့်မယ်ဆိုလို့ရှိရင်တော့ FCDCC ဖွဲ့ရနေပြီးတော့မှရေးဆွဲခဲ့တဲ့ဒီ FCDCC ဆိုတာတော်လိုင်းရေးတိုက်ခိုင်ရေးအားစုတွေနဲ့ဖွဲ့စည်းထားတဲ့ဖွဲ့စည်းပုံအခြေခံဥပဒေရေးဆွဲအဖွဲ့ဖြစ်တယ်ပေါ့နော်အဲ့ဒီ FCDCC ကနေပြီးတော့မှရေးဆွဲခဲ့တဲ့ Federal ပြည်ထောင်စုဖွဲ့စည်းပုံအခြေခံဥပဒေမူကြမ်းများဆိုတော့ဒါပြည်ထောင်စုအဆင့်ဖွဲ့စည်းပုံအခြေခံဥပဒေဥစားပေါ့နော်မူကြမ်းတွေရေးဆွဲခဲ့တာမျိုးတွေရှိတယ်ပေါ့နော်ရေးဆွဲခဲ့တာမျိုးတွေရှိတယ်ပြီးတော့ပြည်နယ်ဖွဲ့စည်းပုံအခြေခံဥပဒေအနေနဲ့ဆိုရင်လို့ရှိရင်လည်း SC ဆိုတဲ့ပြည်နယ်ဖွဲ့စည်းပုံအခြေခံဥပဒေရေးဆွဲရေးအဖွဲ့နောက်ဒါလည်းတိုက်ခိုက်ရအစုတော်လည်းရအစုတွေရဲ့ကိုယ်စားလှယ်တွေနဲ့ဖွဲ့စည်းထားတဲ့ပြည်နယ်ဖွဲ့စည်းပုံအခြေခံဥပဒေရေးဆွဲရေးလေ့လာရေးဆွဲရေးအဖွဲ့ဖြစ်တယ်ပေါ့နော်ဒီ SCSC ကနေပြီးတော့လည်းပြည်နယ်ဖွဲ့စည်းပုံအခြေခံဥပဒေလေ့လာမှုတွေပြုပြီးတော့မှပြည်နယ်6ခုပေါ့နော်သူတို့ပြည်တိုင်းသားပြည်နယ်6ခုရဲ့ပြည်နယ်ဖွဲ့စည်းပုံအခြေခံဥပဒေမူကြမ်းတွေရေးဆွဲထုတ်ပြန်ခဲ့တာမျိုးတွေရှိတယ်ပေါ့ဒီလုပ်ငန်းတွေကိုလှုပ်ဆောင်ခဲ့တာရှိတယ်ပြည်တော်စုဖွဲ့စည်းပုံအခြေခံဥပဒေပြင်ပြည်နယ်ဖွဲ့စည်းပုံအခြေခံဥပဒေထွက်လာဖို့အတွက်လည်းလှုပ်ဆောင်ခဲ့တာမျိုးတွေရှိတယ်ဒါတော်လည်ရေးနဲ့တိုက်ခိုက်ရင်အားစုကြားမှာပေါ့နော်ဆိုတော့ဒီကြိုးပမ်းမှုတွေကိုကျမတို့ကြည့်ရင်ဒီကြိုးပမ်းမှုတွေမှာလည်းပဲလိုအပ်ချက်တွေရှိပါတယ်ပေါ့ဘာဖြစ်လဲဆိုတော့တော်လည်ရေးကာလဖြစ်တယ်ဒေါ်လာရေးကာလမှာဒီဖွဲ့စည်းပုံအခြေခံဥပဒေဟိုရေးဆွဲပြဋ္ဌာန်းတဲ့အခါမှာလုပ်ငန်းစဉ်အရ၎င်းပါဝင်သည့်အကြောင်းအရ၎င်းအကောင်ကျမတို့ကြည့်မယ်ဆိုရင်ဒီအပိုင်းမှာလည်းသူလည်းလိုအပ်ချက်တော့ရှိတယ်လိုအပ်ချက်ရှိဆိုတာဒေါ်လာရေးကာလဖြစ်တဲ့အတွက်ကြောင့်လို့တိုက်ခိုက်စစ်တိုက်လဲစစ်တိုက်နေရတဲ့လူကြုံရေးအရလဲဒီလူထုတွေအလုံးပါဝင်နိုင်တဲ့ပါဝင်နိုင်သလောက်တော့ပါဝင်နိုင်အောင်တော့ကြိုးပမ်းခဲ့တာမျိုးတွေရှိခဲ့မယ်။ဒါပေမဲ့ပါဝင်နိုင်တဲ့အနေအထားကတော့တနိုင်ငံလုံးအတိုင်းအတာနဲ့ပါဝင်နိုင်ဖို့ကတော့အကန့်အသတ်တွေရှိခဲ့တယ်ပေါ့နော်။ရှိခဲ့တဲ့အတွက်ကြောင့်မို့လို့ဒီကြိုးပမ်းမှုတွေကလည်းပဲဟိုစားပေါ့နော်။လိုအပ်ချက်တွေဝေဖန်ထောက်ပြစရာတဲ့ချို့နေရာတွေမှာလည်းရှိခဲ့တယ်ပေါ့နော်။ရှိခဲ့တယ်။ဆိုတော့ဘယ်လိုပဲဖြစ်ဖြစ်ဒီ2021ပေါ့နော်ဒီတမလို့အာနာသိပြီးတဲ့နောက်ပိုင်းပေါ့စစ်တအာဏာသိပြီးတဲ့နောက်ပိုင်းမှာကျွန်မတို့ဒါတော့အတိတ်ကရှိခဲ့တဲ့ရှိနေတဲ့ဥစားပေါ့နော်ဒီဖွဲ့စည်းပုံအခြေခံဥပဒေရေးဆွဲရေးဆိုင်ရာကြိုးပမ်းမှုသမိုင်းကြောင်းအချင်းကိုကျွန်မတို့လွှမ်းခြုံကြည့်တာပေါ့နော်ဒါပြည်တော်စုဖွဲ့စည်းပုံအခြေခံဥပဒေရောပြည်နယ်ဖွဲ့စည်းပုံအခြေခံဥပဒေရောရှိတယ်ဒါပေမဲ့ခုလတလော2021ခုနှစ်နောက်ပိုင်းမှာဒီစစ်တအာဏာသိပြီးနောက်ပိုင်းမှာဆိုလို့ရှိရင်ဒီဖွဲ့စည်းပုံအခြေခံဥပဒေနဲ့ပတ်သက်ပြီးတော့ဘာပြောင်းလဲတွေရှိလဲဘာတိုးတက်မှုတွေရှိလဲဘာဆောင်ရွက်မှုတွေရှိလဲဆိုတဲ့ဟာကိုကျမတို့ကြည့်လိုက်တဲ့အခါမှာ2021ခုနှစ်နောက်ပိုင်း
2022ခုနှစ်ဖေဖော်ဝါရီလစစ်တအာဏာသိမ်းပြီးတဲ့နောက်ပိုင်းမှာလည်းတော်လှန်ရေးတဲ့တိုက်ခိုက်ရာစုတွေကနေပြီးတော့မှဖွဲ့စည်းပုံအခြေခံဥပဒေရေးဆွဲလုပ်ငန်းဆက်ပြီးတော့မှလှုပ်လာတယ်ပေါ့နော်။ဘာဖြစ်လဲဆိုတော့မြန်မာနိုင်ငံရဲ့ဟိုစပေါ့ရင်းခံနိုင်ငံရေးပြဿနာတွေအတခုကကျမတို့ပညာရှင်တချို့ကလည်းဒီနိုင်ငံသမားတချို့ကလည်းထောက်ပြတာရှိတယ်။ဒါကတော့ဖွဲ့စည်းပုံအခြေခံဥပဒေဆိုင်ရာအကျပ်တဲပေါ့နော်။ဖွဲ့စည်းပုံအခြေခံဥပဒေနဲ့ဆိုင်တယ်ပေါ့နော်။အဲဒါကြောင့်မလို့ပဲပြည်ထောင်စုဖွဲ့စည်းပုံအခြေခံဥပဒေကိုပြင်ဖို့အသည့်ရေးဆွဲဖို့အဲ့ဒါတော်လန်ရေးတိုက်ခိုက်ရင်အားစုတွေကနေပြီးတော့မှတဆိုင်မှမှလှုပ်ဆောင်လာတာမျိုးတွေရှိခဲ့တာဖြစ်တယ်ပေါ့နော်ဆိုတော့ဒီ2022ခုနှစ်နောက်ပိုင်းမှာဆိုလို့ရှိရင်ပြည်ထောင်စုအနေနဲ့ပြည်ထောင်စုဖွဲ့စည်းပုံအခြေခံဥပဒေတွေဟိုရေးဆွဲမှုနဲ့ပတ်သက်ပြီးတော့ဘာတွေရှိလဲလို့ကျွန်တော်တို့ကြည့်မယ်ဆိုလို့ရှိရင်တော့Federal Democracy Charter ပေါ့နော် Federal Democracy Charter ရေးဆွဲပြီးတော့မှဒီ Federal Democracy Charter FDC ထဲမှာရှိတဲ့နိုင်ငံရေးလမ်းပြမြေပုံတွေကနေတဆင့်ပြည်ထောင်စုဖွဲ့စည်းပုံအခြေခံဥပဒေတွေရေးဆွဲဖို့ဆိုတဲ့လမ်းပြရေးဆွဲဖို့ဆိုတဲ့သူ့ရဲ့နိုင်ငံရေးလမ်းပြမြေပုံတွေကိုကျွန်တော်တို့ကြည့်မယ်ဆိုရင်ပြည်ထောင်စုဖွဲ့စည်းပုံအခြေခံဥပဒေရေးဆွဲခြင်းဆိုတာပါတယ်ပေါ့နော်အဲမှာဒီအမျိုးဒီ FC FDC ကနေတဆင့်ဥစားပေါ့နော်ဒီထဲမှာပါတဲ့နိုင်ငံရေးလမ်းပြမြေပုံရဆိုလို့ရှိရင်တော့ဂျာကာလဖွဲ့စည်းပုံအခြေခံဥပဒေပေါ့ Interim Constitution ဖွဲ့စည်းပုံအခြေခံဥပဒေရေးဆွဲတာတွေရေးဆွဲတဲ့လုပ်ငန်းတွေပါမယ်ပြီးရင်အဲ့ဒီကနေတဆင့်နော်ဂျာကာလအထူးသဖြင့်တော်လည်းဟေကာလအတွင်းပေါ့နော်ကျင့်သုံးလို့ရအောင်ကျင့်သုံးလို့ရနိုင်တဲ့ဂျာကာလဖွဲ့စည်းပုံအခြေခံဥပဒေရေးဆွဲဖို့ရအဲ့ဒီကနေတဆင့်တော်လည်းထိုင်ရအောင်မြင်ပြီးဆိုလို့ရှိရင်ဒီအကူပြောင်းကာလမှာကျင့်သုံးလို့ရအောင်ဆိုပြီးတော့မှအကူပြောင်းကာလဖွဲ့စည်းပုံအခြေခံဥပဒေရှိတယ်ပြီးတော့တိုင်းပြည်အေးချမ်းသွားတဲ့နောက်ပိုင်းမှာဥစားပေါ့နော်အမြဲတမ်းကျင့်သုံးသွားနိုင်ဖို့အတွက် Permanent Constitution ပေါ့နော်ဒီဖွဲ့စည်းပုံအခြေခံဥပဒေသုံးဟိုအမျိုးသား3ခုကိုဆွဲသွားဖို့ဆိုပြီးတော့မှဒီနိုင်ငံရေးလမ်းပြမြေပုံထဲမှာ FDC ထဲမှာပါတဲ့လမ်းပြမြေပုံထဲမှာထည့်ထားတာမျိုးတွေရှိတယ်ဒါကိုလက်ရှိမှာလည်းပဲဒီဖွဲ့စည်းပြည်ထောင်စုဆင့်ဖွဲ့စည်းပုံအခြေခံဥပဒေတွေမူကြမ်းတွေရေးဆွဲဖို့အတွက်ဒီအမျိုးသားညီညွတ်ရေးအစိုးရနေပြီးတော့မှလှုပ်ဆောင်နေတာမျိုးတွေရှိတယ်ပေါ့နော်လှုပ်ဆောင်နေတာမျိုးတွေရှိတယ်ဆိုတဲ့ဟာမျိုးကိုကျမတို့တွေ့ရနိုင်တယ်ပေါ့နော်ဆိုတော့ဒါလွမ်းချုပ်ပြီးတော့တွေ့ရနိုင်တယ်ဒါပေမဲ့ဘယ်လောက်အတိုင်းဒါအထိလုံးနေလဲဘယ်အဲ့လိုအခြေအနေရောက်နေလဲဆိုတာကတော့ကျမတို့စာတန်းထဲမှာတော့ထုတ်တဲ့အတော်အတွင်းမှာတော့ကျမတို့သုံးသပ်ထားတာမျိုးတွေတော့မရှိသေးဘူးမရှိဘူးပေါ့နော်ဒါပေမဲ့ချုပ်ပြီးတော့ကြည့်မယ်ဆိုပြီးတော့ဒီပြည်ထောင်စုအဆင့်ဖွဲ့စည်းပုံအခြေခံဥပဒေတစ်ခုအစ်တစ်ခုထွက်လာဖို့အတွက်ဂျာကာလဖွဲ့စည်းပုံအခြေခံဥပဒေအကူပြောင်းကာလဖွဲ့စည်းပုံအခြေခံဥပဒေတွေရေးဆွဲဖို့ဒီအမျိုးသားညီညွတ်ရေးအစိုးရအားနေပြီးတော့မှလှုပ်ဆောင်နေတာမျိုးတွေရှိတယ်ဆိုတဲ့ဟာမျိုးတွေတော့ကျမတို့လစ်လာသိရှိရတယ်ပေါ့နော်ပြည်내အဆင့်မှာရောဘာတွေရှိလဲပေါ့နော်ပြည်내အဆင့်မှာဆိုလို့ရှိရင်လည်း SCCB ဆိုတဲ့ဒီပြည်내သက်ဆိုင်ရာပြည်내ဒီမှာဖွဲ့စည်းထားတဲ့ပြည်내ဖွဲ့စည်းပုံအခြေခံဥပဒေမူကြမ်းရေးဆွဲရေးကော်မတီတွေအဖွဲ့တွေရှိတယ်ပေါ့နော်ဆိုတော့အဲ့ဒီအဖွဲ့တွေနဲ့ဖွဲ့စည်းထားတဲ့ SCCB စုဖွဲ့မှုမှာလည်းပဲစုဖွဲ့မှုကနေတဆင့်သက်ဆိုင်ရာပြည်내တွေရဲ့ပြည်내ဖွဲ့စည်းပုံအခြေခံဥပဒေမူကြမ်းရေးဆွဲရေးကော်မတီတွေအဖွဲ့တွေကနေပြီးတော့မှပြည်내ဖွဲ့စည်းပုံအခြေခံဥပဒေမူကြမ်းတွေရေးဆွဲပြဋ္ဌာန်းလာတာမျိုးတွေရေးဆွဲလာတာမျိုးတွေရှိတယ်ပေါ့နော်မူကြမ်းရေးဆွဲတဲ့အဆင့်မျိုးတွေရှိတယ်ပေါ့ဒါကတော့ပြည်내တစ်ခုနဲ့တစ်ခုရောက်ရှိတဲ့အနေအထားအခြေအနေတွေရောမတူပေါ့နော်ဆိုတော့ဒါတွေကလက်ရှိအခြေအနေကလိလသုံးသပ်ဖို့ကန့်သတ်တွေရှိနေသေးတဲ့အတွက်ကြောင့်မို့လို့ဒီစာတန်းမှာတော့ဒီလိုရေဘူးရအဖြစ်ပဲကျမတို့ပြည်တော်စုအဆင့်မှာဘာတွေရှိနေလဲပြည်내အဆင့်မှာဒီပြည်내ဖွဲ့စည်းပုံအခြေခံဥပဒေနဲ့ပတ်သက်ပြီးတော့ဘာတွေလုပ်နေလဲဆိုတာအလောက်ပဲကျမတို့အချင်းချင်းပဲဖော်ပြထားပါတယ်ပေါ့ဆိုတော့ဆက်ပြီးတော့မှဒါနောက်ထပ်တိုးတက်မှုပြောင်းလဲမှုတစ်ခုကတော့ပြည်내အဆင့်တွေကိုကျမတို့ကြည့်လိုက်တဲ့အခါမှာကျမတို့တခြားလို့ပေါ့တော့ဒီ2000ခုနှစ်ဝန်းကျင်ကတည်းကဒီအတိုက်ခံနဲ့တော်လန်ရေးအင်အားစုနဲ့အတိုက်ခံရအားစုတွေကနေပြီးတော့မှစုပေါင်းပြီးတော့မှလှုပ်ရှားဆောင်ရွက်လာတဲ့ပြည်내ဖွဲ့စည်းပုံပြည်ထောင်စုဖွဲ့စည်းပုံအခြေခံဥပဒေရေးဆွဲလုပ်ငန်းစဉ်တွေပေါ့နော်ဒါ2000ခုနှစ်ဝန်းကျင်ကတည်းကစလာတယ်လို့ကျမတို့ဥစားပေါ့နော်ဟိုအထောက်ထားတွေအရသမိုင်းမှတ်တမ်းတွေအရကျမတို့သိရှိရတယ်ပေါ့ဆိုတော့ဒီလှုပ်လာတဲ့ရေးဆွဲလာခဲ့တဲ့မူကြမ်းတွေเนาะပြည်တော်စုဖွဲ့စည်းပုံအခြေခံဥပဒေမူကြမ်းပြည်내ဖွဲ့စည်းပုံအခြေခံဥပဒေမူကြမ်းတွေကတော့များသောအားဖြင့်မူကြမ်းအနေနဲ့ပဲရှိတယ်ပေါ့เนาะမူကြမ်းအနေနဲ့ရှိပြီးတော့မှဒီမူကြမ်းထဲမှာပါတဲ့ပြဋ္ဌာန်းချက်တွေနဲ့အညီလက်တွေ့
ဘယ်လိုပြောမလဲလက်တွေ့အကောင့်ထဲပေါ်ကျင့်သုံးဆောင်ရွက်သွားတဲ့ပုံစံမျိုးတွေတော့ကျမတို့မတွေ့ခဲ့ဘူးပေါ့နော်ဒါပေမဲ့ဒီ2022ခုနှစ်နောက်ပိုင်းမှာကျမတို့နိုင်ငံမှာနိုင်ငံရေးအပြောင်းလဲတွေအများကြီးရှိခဲ့တယ်ပေါ့နော်ဆိုတော့အပြောင်းလဲတွေရှိအခုချိန်ထိလည်းပြောင်းလဲတွေရှိနေတော့ပဲမတည်ငြိမ်အေးချမ်းသေးဘူးပေါ့နော်ဒါပေမဲ့လည်းဒီကာလအတွင်း2022ခုနှစ်အခုချိန်ကာလအတွင်းမှာပြည်နယ်အဆင့်တွေမှာတချို့ပြည်နယ်တွေမှာဆိုရင်ပြည်နယ်ဖွဲ့စည်းပုံအခြေခံဥပဒေမူကြမ်းတွေရေးဆွဲတဲ့အပြင်ပြည်နယ်ဖွဲ့စည်းပုံအခြေခံဥပဒေမူကြမ်းကိုဂျာကာလာအနေနဲ့ဂျာကာလာဖွဲ့စည်းပုံအခြေခံဥပဒေဂျာကာလာအစီအမံတစ်ခုအနေနဲ့လက်တွေ့စတင်ကျင့်သုံးလာတာမျိုးတွေလည်းကျမတို့တွေ့ရနိုင်တယ်ပေါ့နော်ဒီအပိုင်းကိုလည်းပဲကျမတို့ကဒီလက်ရှိအခြေအနေအရကျမတို့ကတော့ရေဘူးရလောက်ပဲကျမတို့စာထဲမှာထည့်ထားတယ်ပေါ့နော်ဥပမာအနေနဲ့ပြောမယ်ဆိုလို့ရှိရင်ဒီပြည်နယ်ဖွဲ့စည်းပုံအခြေခံဥပဒေမူကြမ်းအနေနဲ့တော့မကဘူးအဲ့ဒီမူကြမ်းကိုဂျာကာလာအစီအမံဂျာကာလာမှာကျင့်သုံးလို့ရတဲ့ဖွဲ့စည်းပုံအခြေခံဥပဒေအနေနဲ့စတင်ကျင့်သုံးတဲ့ပြည်နယ်တွေချို့ရှိတာကိုကျမတို့တွေ့ရတယ်ပေါ့နော်ဥပမာအနေနဲ့ဂရင်းနီပြည်နယ်မှာဆိုရင် IEC ဆိုတဲ့ဂျာကာလာinterim executive အုပ်ချုပ်ရေးကောင်စီပေါ့နော် executive council စဖွဲ့ပြီးတော့မှဒီဂျာကသူတို့ရဲ့ဂျာကာလာဖွဲ့စည်းပုံအခြေခံဥပဒေနဲ့အညီစပြီးတော့မှဒီပြည်နယ်ရဲ့ဒီဂျာကာလာဖွဲ့စည်းပုံအခြေခံဥပဒေအစီအမံစပြီးတော့မှလက်တွေ့ကျင့်သုံးနေတာမျိုးတွေကျမတို့တွေ့ရနိုင်တယ်လို့မျိုးချင်းပြည်နယ်မှာလည်းချင်းလန်းကောင်ဆယ်တွေကိုဖွဲ့စည်းပြီးတော့မှချင်းလန်းကောင်ဆယ်ရနေပြီးတော့မှသူရဲ့ဂျာကာလာဖွဲ့စည်းပုံအခြေခံဥပဒေရနေတဆင့်ဒီအစိုးရတွေချင်းပြည်နယ်အစိုးရတွေစတင်ဖွဲ့စည်းပြီးတော့မှလက်တွေ့အကောင်လက်တွေ့ကျင့်သုံးသွားဖို့စတင်လှုပ်ဆောင်လှုပ်ရှားဆောင်ရွက်လာတာမျိုးလှုပ်ဆောင်လာတာမျိုးတွေရှိတာကိုကျမတို့တွေ့ရနိုင်ပါတယ်ပေါ့เนาะဆိုတော့ဒီစာတန်းရေးတဲ့အတော်တွင်းထောက်ခံဤချိန်တွင်းရတော့ဒါရှိနေတဲ့ပြောင်းလဲတိုးတက်မှုခြေအနေတချို့ကိုပဲကျမတို့ဖော်ပြထားတာဖြစ်တယ်အသေးစိတ်ကတော့ကျမတို့ဒီစာတန်းထဲမှာလေ့လာဖို့ကံပတ်တွေရှိခဲ့တဲ့အတွက်ကြောင့်မို့ဒီအပိုင်းတွေတော့ဒီစာတန်းထဲမှာတော့မထည့်ထားနိုင်ခဲ့ဘူးဘူးပေါ့နော်ဆိုတော့ဒါတော့မြန်မာနိုင်ငံရဲ့ဒီပြည်တော်စုပြည်နယ်ဖွဲ့စည်းပုံအခြေခံဥပဒေဆိုင်ရာလှုပ်ရှားဆောင်ရွက်မှုတမိုင်းကြောင်းအကျဉ်းကိုတင်ပြခဲ့ခြင်းဖြစ်ပါတယ်အားလုံးမင်္ဂလာပါနော်ကျွန်တော်နာမည်ကဒါပညာမွန်ပါကျွန်တော်က Enet Executive Director တယောက်ဖြစ်ပါတယ်ကျွန်တော်တို့ဒီအစီအစဉ်ကနော်ဒါခုကျွန်တော်တို့ Federal Channel နဲ့ဥပောင်းပြီးတော့ Passion ပေါ့နော် Series လို့ပုံစံကျွန်တော်တို့ဒီ Federal ရဲ့ပညာရေးပေါ့နော်ဖက်ဒရယ်အကြောင်း program တခုကျွန်တော်တို့ကောင်ထယ်တွားมาဖြစ်ပါတယ် inet ကကျွန်တော်တို့ inet ဆိုတာ ethnic nationality affairs center ပေါ့နော်ကျွန်တော်တို့ inet ကကျွန်တော်တို့ထူထောင်တာကတော့2013ခုနှစ်မှာကျွန်တော်တို့ထူထောင်တယ်လုပ်ငန်းများအားဖြင့်ကကျွန်တော်တို့ငင်းချမ်းရေးနဲ့ငင်းချမ်းရေးဖြစ်စဉ်ကိုပံ့ပိုးဖို့နောက်တစ်ခုကကျွန်တော်တို့တကယ်ဒီအစ်ဒီငင်းချမ်းရေးဖြစ်စဉ်ပက်ပေါ့နော်ငင်းချမ်းရေးဆွေးနွေးဖို့အတွက်ကတော့ကျွန်တော်တို့ဗာလဲစာရန်တွေပြုစုဖို့ပြီးတော့လဲမူဝါဒတွေပေါ့နော်အဲ့ဒါကိုကျွန်တော်တို့ပြုစုဖို့ဆိုတာဒါကျွန်တော်တို့ရဲ့အဓိကလုပ်ငန်းတစ်ခုဖြစ်တယ်ပြီးတော့ COVID ဖြစ်လာပြီးတော့ကျွန်တော်တို့ကမြန်မာပြည်မှာအနာတိတ်လိုက်ပြီးတော့ကျွန်တော်တို့ group ကပါတွေအခုပါတွေလုပ်နေတယ်လဲဆိုတော့ကျွန်တော်တို့ humanitarian assistant ပေါ့နော်အဲ့ဒါကကျွန်တော်တို့ပံ့ပိုးပေးနေတယ်2013ခရဲကပေါ့နော်ကျွန်တော်တို့ inet မှာသူဒေသနာစာတန်းတွေအများကြီးကျွန်တော်တို့ထုတ်ဖြစ်တယ်ပြီးတော့လည်းဒီ federal မူဝါဒတွေပေါ့နော်အဲ့ဒါလည်းကျွန်တော်တို့အများကြီးထုတ်ဖြစ်တယ်ခုဆိုတော့ကျွန်တော်တို့ရဲ့အဓိကကစာတန်းကပါရှိလဲဆိုတော့ဒီ federal မူဝါဒပေါ့နော် key federal principle အဲ့ဒါလည်းရှိတယ်ပြီးတော့လည်းဒီ kanda alike ပေါ့နော် sectoral policy recommendation ပေါ့sector light အဲ့ဒါကလည်းကျွန်တော်မူဝါဒရှိတယ် sector light ဆိုတော့ပညာရေးကျန်းမာရေးအဲ့ဒါကအစပေါ့နော်အဲ့ဒါလည်းကျွန်တော်တို့မှာဆက်တစ်ခုရှိတယ်ပြီးတော့လည်းကျွန်တော်တို့ in-depth analysis ပေါ့နော်ဒီကျွန်တော်တို့စာတန်းတွေသူတည်တနာလုပ်ပြီးတော့ကျွန်တော်တို့စာတန်းထုတ်တာဒီ federal panda ရေးစနစ်တို့နောက်ဒီ federal နိုင်ငံခြားရေးကိစ္စတို့မြေယာကိစ္စတို့ဒေသန္တရအစိုးရကိစ္စတို့ဒီပြီးတော့လေဒီ conflict transformation ပေါ့နော်အဲပဋိပက္ခရော့နေအောင်ပေါ့နော်ဘယ်လိုခြင်တွယ်ရမလဲဆိုတော့အဲ့ဒါလေကျွန်တော်တို့သူတည်တနာအလုပ်ထားတာအများကြီးရှိတာပေါ့နော်ဒါကကျွန်တော်တို့ e-net ကတော့အဲ့ဒါလေကျွန်တော်တို့အဓိကလုပ်ငန်းတစ်ခုပေါ့နော်
ခုကကျွန်တော်တို့ Federal Channel နဲ့ပူးပေါင်းပြီးတော့ကျွန်တော်တို့လောက်ထားတဲ့အတူတူတရတွေအားလုံးပေါ့နော်ဒီ Federal နဲ့ပတ်သက်တဲ့အတူတူတရတွေအားလုံးကကျွန်တော်တို့ဒီ B2 လူတုတွေ B2 လူတုစီရောက်တွားဖို့နော် B2 လူတုတွေကနားလဲနိုင်အောင်အဲ့ဒါကျွန်တော်တို့ video clip နေနဲ့ကျွန်တော်တို့စတင်ပြီးတော့ကျွန်တော်တို့ထောက်ခွင့်တော့ပါမယ်လို့ကျွန်တော်ပြောလိုပါတယ်